အားလုံးပဲမင်္ဂလာပါရှင့်ဖအန်သူဖူဘလော့ကနေကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ကျွန်မဆိုင်အသစ်လေးတစ်ဆိုင်ကိုသွားมาဖြစ်ပါတယ်ဆိုင်ကဖွင့်တာမကြသေးဘူးပေါ့เนาะဆိုတော့အစားအသောက်ကောင်းတွေလည်းရတဲ့ဆိုင်တစ်ဆိုင်ဖြစ်ပါတယ်ဆိုတော့ဘယ်ဆိုင်လဲဆိုတော့ဘောစီဝက်တာလို့ထုံဆိုင်ဖြစ်ပါတယ်ရှင့်ဆိုတော့အခုဆိုလို့ရှိရင်တော့ဘောစီရောက်ပါပြီလူလဲရှင်တော့ကျမတို့ဝင်ပြီးတော့မှဆိုင်းအောင်နော်မင်္ဂလာပါဟုတ်မင်္ဂလာပါကိုဆိုင်ပြီးပါခင်ဗျဟုတ်ကဲ့ပါဆိုတော့အစုံပဲနော်အစုံလားမစုံဝင်လဲခေအဲ့ဒါဆိုလို့ရှိရင်တော့ဒါလေးတွေကအစုံပဲနော်ဆိုတော့ကျမတို့အချင်ရည်လေးတစ်ဖက်ဟုတ်ပါအချင်ရည်လေးလည်းပြင့်နေတာပဲဆိုတော့ဆက်လုပ်ကောင်းပါโอเค thank you ပါရှေ့ပါရှေ့ဆိုတော့ဒါလေးတွေကောင်းမလဲမသိဘူးလို့ရှိမှာတော့ဒီကတော့အစာသိပ်လို့ရတယ်เนาะဟုတ်ဟုတ်โอเคဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒါဒီဟာလေးဒါလေးကဟိုကကျွန်တော်လည်းအကောင်းပြီးတော့ what the oh oh no oh no what oh no အဝတ်အုံတော့စားတယ်ဆိုတော့စားကြည့်မှာเนาะဒါလေးဆလုတ်ကောင်းကျင်းလာပုံမှန်ဆိုလို့ရှိရင်ကျမဒီတော့သူဆိုင်သွားလို့ရှိရင်အသားထဲမှာအစာဖြစ်တယ်ပေါ့နော်ကျန်တာတွေကျန်တာတွေမသိရလဲပါတယ်ပြီးတော့မစားဖြစ်တာလဲပါတယ်ပေါ့နော်ဆိုတော့ဒီမှာတော်တော်ဆုံးတယ်ခါလီရတော့အထဲမှာကောက်ငင်းတုတ်ထားရအောင်ကောက်ငင်းတုတ်ဟုတ်ရတာလည်းမဆိုဒီမှာလေအဆိုင်ကအချင်ရည်လေးရလေဆိုတော့ဘယ်လိုလေးလောက်ထားလဲဒီလိုလိုအဒီအချင်ရည်ကိုပမာလေးဥစဉ်လေးခဏရက်ပမာအော်ခဏရက်လေးပါပါရက်လေးချင်တယ်ကျတော့ဒီလေးလေးထည့်ပြီးတော့တော့အရသာကောင်းတယ်ဆိုတော့မွေမွေလေးနဲ့စားလို့အဆင်ပြေတယ်ဒီလိုလေးတော့ကောင်းတာချီနေနေလားဒီမှာလေဒီဘောစီဆိုင်မှာအဓိက signatures တွေပေါ့နော်ဆိုတော့ဒါတွေရှိမလဲဒီမှာဒီဆိုင်မှာဘယ်ရနိုင်တဲ့ဟာလေးတွေဟောဒီဆိုင်မှာဘယ်ရနိုင်တဲ့ဟာလေးတွေကျွန်တော်တို့ဒီဝက်အုံနောက်ဒီဝက်အုံနောက်နော်ဒီဟာလေးဟုတ်တယ်ဝက်အုံနောက်ရှိမလဲဝက်အုံเจ้าမှာဝက်အုံနဲ့ထပ်သွက်လာတဲ့ဟာရအောင်ဒီဟာလေးလားဒီဆိုဒီခါလေးနဲ့စာကြည့်တွေ့ what do you want တော်ရတယ်ပေါ့ဒါလေးပေါ့ဒါလေးရောအားကြတော့ဥပိတ်ထက်တရားအောက်ကောင်းပါဥပိတ်ထက်တရားဒါတော့ what do you know okay what do you want what do you want တော်ရတော့အဲ့ရတာစိတ်နေလာမယ်ဝတ်ပြီးရဒါတော့ဥပိတ်ချက်တက်ရတယ်ညာဒီကကြတော့တီးစုံအစာသိပ်တီးစုံအစာတုတ်ထားတဲ့ဟာလေးပါတီးစုံစာတုတ်ထားဆာလို့ကောင်းလိုက်ရတယ်တခြားလေရတော့ပါရှိမယ်။ပြီးတော့ဘဲဥတွေလည်းရတယ်နော်ဒီမှာ။ဘဲဥ။ဘဲဥလည်းထုတ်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 နေ။ဟုတ်ဟုတ်။ဘဲဥကတော့တစ်ချောင်းဘယ်လောက်လဲ။အဲဒီက200ပဲ။200ပဲဆိုတော့အကုန်လုံးပါဆက်စား200ပဲ။တန်။နောက်တော့လေဆိုင်ပါလေ။ဒီဝတ်တာတို့ထိုးအပြင်ပေါ့နော်။တခြားဗမီမျိုးလေးတွေရှိရောရှိရဟုတ်ကဲ့ကျွန်တော်တို့ရှိမှာချားမီမျိုးပေါ့နော်ရှိတယ်ကျွန်တော်ဦးဆုံးထမင်းပေါင်းပေါ့ဦးဆုံးထမင်းပေါင်းဟုတ်ဟုတ်ဦးဆုံးကြာဆန်ကြော်ဦးဆုံးထမင်းပေါင်းရယ်ဦးဆုံးကြာဆန်ကြော်ရယ်အိုကေဟုတ်ပြီဆိုတော့ကျွန်မတို့ဒီအရှိမမီနေရတဲ့ဟာလေးတွေနဲ့တင်တော်တော်လေးတော်လေးဝနေပြီပေါ့နော်ဆိုတော့ဆားလို့လည်းအရန်ရတာရှိတယ်ဒီမှာဆိုတော့ဒါတစ်ခုဒါတစ်ခု200ပဲတော့တန်တယ်ဟုတ်ကဲ့200ပဲဆိုတော့ဒီမှာကလေဒီလိုအစာတုတ်တေခါကြတော့ဒီဆိုင်မှာပဲကိုတိုင်လောက်ပြီးတော့မှလောက်ထားတာကျွန်တော်ဒီမှာပဲကျွန်တော်ဝက်ဒီမှာပဲဒါတွေအစာပြန်တွက်တာပေါ့နော်
တော့လည်းလက်ဆက်ဆက်လေးဖြစ်အောင်ဆိုပြီးတော့ဒီမှာပဲဟုတ်ကဲ့ဆက်လို့အရန်ကောင်းတယ်ပြီးတော့ဟုတ်ကဲ့ကြည့်ပြီပါအရန်လည်းဆောင်တယ်ကျတော့ကျွန်တော်ဒီဟာလေးကြိုက်တယ်အုံနောက်နဲ့အုံနောက်နဲ့အစာတုတ်ထားတာနော်ဟုတ်ကဲ့စိတ်နေတာဟုတ်ဟုတ်ကဲ့ဒါလေးလည်းကောင်းတယ်ပြီးတော့ဘာကောင်းမြင်လေးလည်းမဆိုးဘူးတော့ဆိုတော့ကျွန်တော်တို့ဒီမှာကဒီအရန်တခြားဆိုင်တွေမှာမရနိုင်တဲ့မီနူးလေးတွေအပြင်တခြားသောအရာတွေကပါလို့ဆိုကြာဆန်ကြော်လဲရတယ်ပြီးလို့ရှိရင်လည်းပဲဒီမှာဒီဦးစိုးထမင်းပေါင်းလဲရတယ်ပြီးတော့ဆွပြုတ်ပေါ့နော်ဆိုတော့ရှင်းတော့ဆွပြုတ်လဲရတယ်ပြီးလို့ရှိရင်လည်းပဲအတုပ်တွေလည်းပဲရသေးတယ်ဒီဆိုင်ရဲ့လိပ်စာကတော့ဒီဖအံထုံးအံလမ်းမကြီးပြီးတော့ဒီ my head ဆာတောက်ဆိုင်ရဲ့အရှိမပေါ့နော်ဆိုတော့အရှိမဆိုင်ရှိတယ်ဆိုတော့ရှာလို့မတွေ့ဘူးဆိုလို့ရှိရင်ကျွန်တော်တို့ my head တွေ့လိုက်လို့ရှိရင်အဲ့အထဲဝင်ပြီးတော့မှဝင်စားလိုက်ရုံပဲပေါ့နော်ဆိုတော့အဲ့မှာဆိုင်ရှိတယ်ဆိုတော့ဆိုင်လေးဆာလေးမြင်လိုက်ပါတယ်ဒီညနေကတော့ကျွန်မဒီဒုတ်ထူတဝိုင်းစားပြီးပြီပေါ့နော်ဆိုတော့ဒီဒုတ်ထူအနေထားကကျွန်တော်တို့ဒီဖအံအနေထားနဲ့ကြည့်မယ်ဆိုလို့ရှိရင်တော့ဒါကအရန်တန်တဲ့ဈေးလို့ပြောလို့ရတယ်ပေါ့နော်ဆိုတော့နရာလေးနဲ့ဒီအစုံလေးစားလို့ရတယ်ပြီးလို့ရှိရင်လည်းပဲဒီမှာရွေးချယ်စရာ choice တွေလည်းအရန်များတယ်ဆိုတော့လေလာစားရတာစိတ်ချမ်းသာတယ်ပေါ့နော်ဆိုတော့စားချင်တဲ့ဟာလေးလည်းဘောကလည်းဆိုအဆုံစားလို့ရတယ်ဒါပေမဲ့တခုရှိတာကတော့ကျွန်တော်တို့ဆောဆောလာလို့မယ်ဆောဆောလာလို့ရှိရင်တော့အဆုံစားရမယ်နောက်ကြလို့ရှိရင်တော့ကျွန်တော်တို့မဆုံတော့ဘူးပေါ့နော်ဆိုတော့အဲ့ဒါကြောင့်မလို့ဒီတန်လဲတန်တယ်ပြီးလို့ရှိရင်လည်းပဲနေရာလေးကကျွန်တော်တို့ဒီအနောက်လေးမှာဆိုလို့ရှိရင်လည်းပဲအကြေကြေဝုန်းဝုန်းလေးစားလို့ရတယ်ဆိုတော့လေစားရတာလည်းပို့ပြီးတော့မှတော်တော်ရှိရဲပြီးလို့ရှိရင်ဈေးလည်းတန်တယ်အရာသာလည်းကောင်းတော့ကြောင့်မလို့ဒီဘောစည်းဝတ်တာလုပ်ထိုးကိုလာမစားဘူးသေးဘူးဆိုလို့ရှိရင်တော့လာစားဖို့ဒီကနေပြီးတော့မှဖိတ်ခေါ်ပြီးတော့မှနှုတ်ဆက်လိုက်ပါတယ်